လို့ရတဲ့အားကြီးနော် writer သူထက်တာကိုယ်တိုင် audition လာမှာဆိုတော့ပြောစရာကြီးอ่ะဒီလောက်တော့ငါထပ်စစ်လို့ရနိုင်မယ်ထင်တယ်ဟုတ်တယ်မလားကျွန်တော်တို့အားလုံးပဲမင်္ဂလာပါ။မင်္ဂလာပါ။ကိုကတော့ဒါရိုက်တာသူထက်တာပါ။ဒီနေ့ကိုကျေဆော့မရှင်ကနေပြီးတော့နောက်ထပ်အစ်ထိုက်ရိုက်မဲ့ mini series လေးတွေနဲ့ commercial အတွက်ကိုဒါတရုပ်ဆောင် YouTube လေးပြုလုပ်ပေးလိုက်တာဖြစ်တယ်နော်။ညီလေးတို့ညီမလေးတို့ကလည်းဒါတရုပ်ဆောင်သင်တန်းပြီးဖို့နှစ်ပတ်လောက်ပဲလိုလိုတာဆိုတော့အဲ့ဒါအမှုပညာလောကရဲ့ဝင်ဖို့စဉ်းစားဖြစ်နေပြီလို့ကိုယုံကြည်ရယ်။ဒီနေ့ YouTube ပွဲမှာဒါအကိုရဲ့ laptop ကိုတီဟာနဲ့ဒါအကိုရဲ့ border ကြီးဇိုင်းဆရာဇေယားနေပြီးတော့ညီလေးညီမလေးတို့ကိုဒါအကဲဖြတ်ပေးတော့မှာဖြစ်ပါတယ်။အဲ့တော့အားလုံးပဲကံကောင်းကြပါစေ။နောက်တစ်ပိုင်းကကြတော့အကိုတို့ဒီမှာဒီစာအိတ်လေးထားပေးထားတယ်ပေါ့နော်ဒီစာအိတ်လေးတွေကနေပြီးတော့အဲကြာရတရုပ်ဆောင်တဲ့တစ်ခုကိုနေလူမာတွေအားလုံးကနေပြီးတော့တရုပ်ဆောင်ပေးအောင်ပါတယ်အဲဒါဆိုရင်ပထမပိုင်းလေးစားလိုက်ကြမယ်နော မျိုးနှစ်ယောက်ဆိုရတာရမ်းမိုက်တယ်နော်လင်းမြက်ကနော်တငယ်ချင်းကိုမချစ်ဘူးတာပြောတာဒီလိုသရှင်မျိုးကြောက်လဲဆိုသွားတာဖြောင်ဖြူးနေရောစားတာပါပါဒီဟာနေပြည့်ရဒီလိုတရားမယ်အော်နေကိုလာစောင့်နေရဘောဟာဟုတ်ဒါနဲ့နင်တို့ဒီနေ့ audition ရှိရယ်ဆိုဘယ်လိုလဲအဆင်ပြေရလား
စူးစမ်းခဲ့တာပဲစိုးပါဦးစူးစမ်းရရဆိုရင်တော့နေရမှာကျင်းနေပါလေဟန်နီငယ်ကြီးလားငယ်ကြီးဆိုရင်တော့တို့မိတ်ဆက်ပြီးဦးဟန်နီငါတို့ကတကယ်ချင်းနေဟုတ်လို့လားကောင်းဆုံးနောက်မနေနဲ့သူတကယ်ထင်ကုန်ပြီအေးပါငါစတာပါငါတို့ကတကယ်ချင်းနေမဟုတ်ဘူးလေငါတို့ကငယ်တကယ်ချင်းနေရှင်းဆုံးတကယ်ချင်းနေမလားအေးပါဟဲ့အေးပါအလုံးမေဒါကသူရဲ့သူကငါနဲ့မူလာတိုင်းကလေးရဲ့အိမ်ကြီးချင်းလေဒေးနေ့နေ့ကတခြားပြောင်းသွားလို့ဟိုတလုံးလေးရမှာပြန်ဆုံးလာဟုတ်ကဲ့အလုံးမေတွေ့ရဝန်တာပါတယ်ကျွန်တော်သူရပါဒါကမြတ်သူဒါကလင်းနေသောဒါကငါချစ်ဆုံးတကယ်ချင်းဟိုကတန်းဟုတ်ပြောင်းသွားတာပါ။တော့ဒီမဲ့ကျော်။အနည်းကျွန်တော်လည်းတော့ဒီတိုင်းတာဝန်ငယ်ဖြစ်ပါမယ်။တို့မျိုးထင်နေမှာဘယ်လိုကြိုးစင်းရလဲ။ပါလောက်ကတော့ဒါဆိုရင်ဖျောက်မင်းမြတ်ငါဆောင်ဟန်နီအနည်းကြည့်ရအောင်။အော် sorry မူဝတ်တန်။ကျွန်တော်ဟန်နီကိုခဏခေါ်သွားလိုက်ပါဦးမယ်။အော်ပြီးမှကျွန်တော်ပြန်လိုက်ပို့ပေးလိုက်ပါမယ်။ဟန်နီခဏလိုက်ခဲ့ပြီနော်။အဲ့တော့လည်းပြန်လိုက်နေမို့ငါတို့နောက်မှအင်စီပြေ။ဟုတ်ကဲ့။ကတားฮัลโหลฮันนี่ฮัลโหลเนี่ยนี่ไอ้ดอมมาล่ะอืมข้างนี่ไอ้ดอมมาฮัลโหลนี่รอบต่อไปจ่ายตันน้องลาออกมาล่ะทําบ่เลยเนี่ยไม่ไปช่องเลยอืมรอบต่อไปจ่ายหูก้องลาจูมาล่ะอ่าไม่ติดดูอาล่าเมจิอ่ะมันไม่มีนี่มันมีเนี่ยลูกลาไม่จูก้านอยู่บ่รู้ฮัลโหลเลยเอาก่อนว่าจี้ไม่เอาลูกอ่ะอ่าเมียอ่ะแหละตุลามาเจอเองงาเอาเปลี่ยนไลฟ์ปู่ไปมาล่ะเอาจ้ะงูสีตัวจริงลูกงาเอาไลฟ์ปู่ดาบ่เลยอ๋อหมกบ่ฮันนี่เย